အားလုံးပဲမင်္ဂလာပါ16သိန်း8သောင်း10သိန်းကျော်လေးနဲ့ကျွန်တော်ဆိုင်ကလုန်းလေးတစ်စီးရောက်ပေးပါမယ်အဲ့ဒီစဉ်အမျိုးအစားလေးဖြစ်ပါတယ်မန်လေးလိုက်စင်ဖြစ်ပါတယ်မော်ဒယ်လေးကတော့2019ဖြစ်ပါတယ်19 9လနဲ့ထွက်မယ်နော်ကျွန်တော်14ရင်နှုတ်ပြပါမယ် digital တိုင်ခွက်နဲ့နော် original digital တိုင်ခွက်ဒီပါတော့ကိုင်းရမလို့နော်စတက်ပြီလို့ကျွန်တော်ဆက်နှုတ်ပေးထားတာဖြစ်ပါတယ်အမျိုးအစားလေးကတော့ Edison ကုမ္ပဏီကထုတ်လုပ်တဲ့ဆိုင်ကလုံးလေးဖြစ်ပါတယ်မန်လေးလိုက်စင်ဖြစ်ပါတယ်2000မော်ဒယ်က2019 9လထွက်ပါမယ်အငင်ဆွဲရုံကောင်းမယ်စတက်ထီနိုးဝါရိမီလိုင်းစီဂိတ်မိုက်လေးအပီယန်အကုန်လုံးလုံးမယ်နော် digital တိုင်ခွက်နဲ့လာမယ်နော် original digital တိုင်ခွက်နဲ့အခွက်တွေအကုန်လုံးလုံးမယ်ဗျာဒါနေခင်းမလို့ညဆိုရင်တော်တော်လင်းနေရှေမီနောင်မီစင်ကနေတွေအကုန်လုံးလုံးမယ်နော်ဒါရှေမီဒါပေါ်အောက်ဒါဟွန်းဒါကျွန်တော်ရှေမီပိတ်လိုက်တာပါရန်ခွင့်မီဒါပေါ်အောက်ဟွန်းစင်ကနေကျွန်တော်ဆက်လို့ပေးထားတာပါဗျာအခုဒီကိုမရသေးဘူးเนาะ58ရပလက်အတန်းလေးနဲ့ထွက်မယ်เนาะမော်ဒယ်19 9လတော့စင်ကနေဒီဘက်ညာဘက်ပြန်ပြပေးမယ်ဒါညာဘက်စင်ကနေကတမီလိုင်းစီဂိတ် RPM မိုက်လက်ဝါရိမီလိုင်းအကုန်လုံးလုံးမယ်เนาะဆက်နိုးထားတာခုထိတောင်မရသေးဘူးဗျာဩကာဘာအကွဲနာစာကင်းမယ်เนาะဩထိုင်ကုန်ဩအိတ်စောနဲ့ရမယ်ဗျာဘိန်းလေးကောင်းမယ်ဘိန်းလေးရှဲ့မယ်เนาะကဲဒီဘိန်းလေးကိုတော့ကျွန်တော်16သိန်း8သောင်းနဲ့ရောင်းချပေးပါမယ်အယောင်းဝယ်ပါနေတဲ့ပုံမှာကျွန်တော်18သိန်း8သောင်းခေါ်ထားတယ်3သိန်းတိတိရှော့ပေးပါမယ်16သိန်း8သောင်းနဲ့ကျွန်တော် shorting ပါလေးနဲ့ကျွန်တော်ရောင်းချပေးပါမယ်ရှေ့ချင်းလေးလည်းပါမယ်ဗတ်မှန်လေးလည်းပါမယ်เนาะနောက်ကချင်းင်းများတွေကစားသူ original ချင်းင်းများတွေပါမယ်เนาะ10သိန်းကျော်နဲ့ဆိုင်ကလုံးဘိန်းကောင်းရှာနေတဲ့မိတ်ဆွေတွေ MD1 ကိုသူရဆိုင်ကရောင်းဝယ်ရေးစီမှာ Edison ဆိုင်ကလုံး2019 model မန်လေးလိုက်စင်အင်ဂျင်ကောင်းမယ်စက်တက်မီလိုင်းစီဂိတ် RPM မိုက်လေးအကုန်လုံးမယ်စေးပိုင်းရုပ်ပိုင်းလေးလည်းသူ့အနေနဲ့သူအတင်းလှမယ်နော်ကဒီဘင်းလေးကိုတော့ကျွန်တော်16သိန်း8သောင်းကျွန်တော်တီးဖို့စီဖို့လေး shorting လေးနဲ့ရောင်းချပေးပါမယ်မန်လေးမျိုးသစ်58လမ်း123လမ်းအနီးကိုသူရဆိုင်ကရောင်းဝယ်ရေးအိမ်မှာလာရောက်ကြည့်ရှုနိုင်ပါတယ်ဖုန်းနံပါတ်လေးကတော့099839113334 980 1230 4ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်